什么样奥斯卡？你好，我是你的麦克风。给你两年的工资，给你吧。两年了，老师啊。哎，我是那边，然后我们华州交通的一个阿龙，一家子啊。今天个伢老娘，有的在丢他嘞。今年的夏天多长了？有没有一片？云南的一片一片的，那里的一片啊，没有。后来我也想啊，我说我没，他们那改了一批家的，等于是有，自家别的干不了，不是我不跟我的。Saya orang dah tahu si si dah kita tamla si tu urai dia ni tu, tu rumah nak ni nak pergi ni si, no. Tinggi siwa kenasa kenasa diusah si tu rumah. Tinggi siwa pau ting tanggar tu rumah si, no. Tanggar tu rumah berapa dah kat sini beku ni pau. Mana lo tanggar tu lah.Paling dekat, paling le, paling dekat yang memang ada ni. Tangga surat baru tu dah ni. Jangan bayi ni yang membeli lah. Apalah. Tangga surat community ni, no? Community tu baru kau ni. Tangga baru kau ni. Puas ini, tangga baru kau ni. Tiro, kau puas ini, tiro puas ini, tiro tangga baru kau ni. Ya, macam.Sida beda, kamala nak mana yang tanggari sih ni, tadi nak mana yang tanggari sih ni, tercah tadi sih aje, tadi sih lo, tadi mukno, tadi sih aje pun mukno, tadi cawan mukni ni, cawan muka sih ni, lusi lusi tadi, no, kalau ada sih lo, tadi tanggara kan belum ada, sekarang belum ada, tuh pun ada sih dia tuh, belum ada pun ada apa. Tanggerangan dua ribu dua puluh sekian mungkin lancar. Tetapi kerana dia itu kunci cawu malay dan tanggari sih kejar. Kami ada tanggari ya. Tiada moya di jauh dari kacang. Mungkin titi macam macam macam. Tapi itu tanggari ini cawu mana lo? Tergadai kemari ke wasuku penyalah. Wasulah biji oh tiada ni. Jadi jualan itu mana pasu dengan pasu apa, no? Kita sampai berhari di mana orang bumi ini nih jualan jadi warga itu lah pasu. Jadi itu nih jualan itu sudah. Di mana? Jadi ya dah, nanti jualan itu ayuh dia. Tapi yang cerita siapa ni? Ayuh dia cerita ni nanti jualan dia lah. Kamu tu warga jiu. Ayo kita jadi sahaja yang wajib dan wajib ni. Kalau wajib wajib kalau sudah tak penting ni, cari makar juga. Ketika ni kata, ketika ni dia memang ada. No, ni jauh lebih sangat saya. Itu tangan aku esok. Ketika ni tangan ramai lah ni kata. Udah beri kau ya, tengah waktu ni, no? Tengah waktu ni, jangan lah, tengah waktu cerita ni lagi. Yang ramai ada tengah waktu cerita ni lagi, yang ramai ada tengah waktu cerita ni sih. Para sekarang pun tengah waktu, yang ramai pun mungkin orang cawan cerita siapa ni, tengah, no? Kalau begini ni, kepada hidup ni cuma semua tengah waktu ini pun dia cuma, no? Yang aku beli punya ini, yang mari aku beli sih, bukan yang. Kita ada yang kau ni, no?
သိက္ခာပုတ်တရားတော်ထင်းလိုက်ခြင်းဖြစ်ပါတယ်ဟုတ်လားအဲ့တော့ဒုတိယသိက္ခာပုတ်တန်ခါလေးတတိယအာရိယတအစတင်ပြီးတော့လိုက်တဲ့သိက္ခာပုတ်သိက္ခာပုတ်တိုင်းသိက္ခာပုတ်တိုင်းဒီပါးများမှားများကဥပ္ပီးကိုများကြပါတယ်နော်အဲ့တော့ဗုဒ္ဓသာသနာတန်ခါဖွင့်စီဖွင့်စီရတဲ့အခါလိုအပ်တဲ့တွင်များရှိသိက္ခာပုတ်ဒီပြညာခရရဲဆိုပါတယ်ဟုတ်လားတို့အပ်တယ်ဆိုတော့ဒီဖြစ်တန်တာတော်များကတော့ရှင်းရတယ်ချီချင်းလျှောက်သွားကြတယ်ဘုရားเนาะအနည်းဆုံးတော့ဆိုင်တယ်လေးနဲ့သွားကြတာဟုတ်လားနောက်ပါလိုက်တဲ့ပုဂ္ဂိုလ်လိုက်တချို့လည်းကိုယ်တိုင်းမောင်းတာလည်းရှိမှာပါဟုတ်လားဒီလိုဆိုင်တယ်ကြီးရတဲ့ပတ်သက်လို့တော့ဟောကောဒီမရှိတဲ့နေရာเนาะတနည်းအားဖြင့်ပြောရရင်မော်တော်ပီကယ်မရှိတဲ့နေရာရှိတာပိစာမရှိဘူးလို့ထင်ပါတယ်အပြည့်လို့လည်းမြင်လဲစီးတာလည်းစားတယ်တိုင်ပင်စီးတာဘာမှမဖြစ်ဘူးနော်ဒါပေမဲ့ဘုရားပေါ်လာတမနာတာရုပ္ပဆိုတဲ့စကားလုံးစီနော်တမနာတာရုပ္ပဆိုတဲ့ဆိုင်တဲ့ကြီးကိုကာယခွာလို့ခေါ်တယ်ငကြီးတော့ပဲကာဘူးဝင်လို့လက်ကကြီးကိုင်သွားတဲ့စတိုင်ကတော်တော်မလားဟုတ်လားအဲ့တော့မစီးတာကကောင်းပါတယ်မတော်ပဲမတော်ဘူးကနေတွေ့ရတယ်ခဲ့နော်သတိပြုရကရောဘုံဆောင်ရတယ်ဂျိမ်းမဟုတ်ဘူးသတိငါ့ပေါ်နေဒီလိုအခုတော့လေးဒီစလာယူရဲတွေ့တယ်ဟုတ်သူဆောင်ရတယ်ပြောရတာနော်ဒီတော့မတော်ဘူးကနေတွေ့ရတယ်စင်မကြီးတော့များလာတော့များဆိုင်ပေတော့မစည်းတာကောင်းပါရဲ့ဒါတော့မြင်လဲကာအဒီအဒီလောက်ကထိုင်လိုက်တာသွားနေကြတာဖြစ်တဲ့အတွက်သိက္ခာပုတ်ပညာချင်းမူလအကြောင်းရင်းဖြစ်တဲ့လေယာဉ်ကြီးပြည့်လို့ဆိုတဲ့ဟာမျိုးဒီကိမှာမဖြစ်လေမရှိနိုင်တော့နော်အဲမရှိနိုင်တော့ဘုရားတို့ဘာမဆိုကြနဲ့ဘုရားရပြီးပြောရင်နော်ဩဘယ်လိုရှင်းပါတော့ပါလိမ့်တယ်ဘာပြောလဲရှင်အနန္တကဘုရားဘုရားရှင်ပြိမိဘာသာလာနေမှာပါခဲ့ပါတယ်အနန္တသိက္ခာလာအားလို့ဆိုတာနော်မလောကတဲ့သိက္ခာပုံများရှိလို့ရှိရင်ပယ်ဖြစ်လို့ကပယ်ဖြစ်ကြပါငါပြုတ်ပြည့်ရယ်နော်ဟုတ်လားမလောကတဲ့သိက္ခာပုံများရှိရင်ပယ်ဖြစ်လို့ကပယ်ဖြစ်ကြပါဘုဘောကအာဘိသိလို့ဒီကိမျိုးရဲရွာတဲ့မျိုးရဲပုံများဆုံးကတော့နေတဲ့တဏ္ဍာရုံများနာမကားရီသွားနေတဲ့နာမလေးသွားပါဘူးနော်ဆိုင်ပယ်ရှိတဲ့နာမလေးသွားအဲ့ဒီအချိန်မှာအောက်ကိတဆက်လေတာခပ်ရကြည်လေရဲ့အန္တရာကလေးမျိုးတွင်းရွာဝဲတဲ့မိဂါသွားအားဒီဒီဒိဋ္ဌာလေတန်းအားမျိုးရဲ့ရွာတဲ့လေတာကကြည်လေမသိမဝင်းဘူးတော့ကိုရှိကောမျက်နှာလေတာကပမာဏစိုက်သွားလို့ဆိုတော့ကားမဆောင်နိုင်ဆိုင်ကမဆောင်နိုင်ဒုက္ခရောက်တယ်ဟုတ်လားကားတွေဆိုင်ကမြန်မြန်ရှောင်းအောင်မဟုတ်ဘူးဒီကိစ္စအဲ့တော့ဒီဒိဋ္ဌာဘုံမျိုးလေးတွေကြတော့ထိမုတ်ခက်တယ်နော်အဲဒါကြောင့်ဒီတိယသိက္ခာပုဒ်ကတော့ဒီလိုဒီဘွားရဲ့ဗုဒ္ဓဘုရားရှင်ရဲ့တရားသိက္ခာပုဒ်ပေါင်း150နော်တာဒီကံဒိယတသိက္ခာပုဒ်ကတံဒိယတသိက္ခာပုဒ်နော်သိက္ခာပုဒ်150ရဲ့ရှိတယ်ဘုရားတို့ကရက်တဲ့တဲ့ကောင်မိလိတ္တဝိဉ္ဇီဆိုရင်ဘုရားရှင်မရှိတော့ဘူးနော်မိလေကမိလေတင်ရှင်သာမသိကိုမိလေခါကြတော့ရှင်သာမသိကတာဒိကံဒိယတသိက္ခာပဒပဒံနော်အပေါ်နဲ့တူပါသိက္ခာပုအခွဲနဲ့တူပါသိက္ခာပုနေရာခွဲပါတယ်မှာနေရာကိုပြောတာနော်ဟို150လောက်ရှိပါတယ်ဆိုတော့မိလေကမဲဖြစ်တည်150ပဲရှိတယ်ခု129ကိုဖြစ်လာ150လေးတတိယတိက္ခာ95ဝါထည့်ပေါင်းလိုက်ဘယ်လိုရှိလဲတခြားပေါင်းကြည့်နော်အဲ့တော့4ပါးပဲရှိတယ်နော်တတိယကတိက္ခာဘုတ်တရားဉာဏ်ပေါင်းခဲ့တယ်ယဟန်တို့ရဲ့ဓမ္မနာတာရောကဘူးသွားတဲ့ဓာတ်နဲ့အင်္ဂလိပ်တိက္ခာရှိဘူးဘုရားရောစကားကျယ်ကျယ်ပြောရအောင်ဘယ်လိုလဲနော်စကားကျယ်ကျယ်ပြောရအောင်ဘူးလက်ကိုလို့ယံပြီးတော့လည်းဘဝရနော်အတန်တူသိက္ခာပုဒ်ဒါအက
ူတွေရင်းနေချင်းဆိုဝါဟုတ်လားအဲတတိယရယ်မန္တလေးတတိယရယ်ရပါတယ်ကိုတော်ကမန်ပြီးယူနေတယ်ဟုတ်လားကတော့မန်ယူနေတယ်လို့မသိဘူးအားလားလားအာပြီးဘယ်လိုဆိုင်လိုက်တယ်ဟုတ်လားဆိုတော့သူတို့သားတိုင်းမှာလည်းတတိပြီးစဉ်းစားတာဘယ်လိုလုပ်ရှိမှာပါအများကြီးတယ်နော်တရားလိုက်တဲ့ကောင်လည်းရှင်သာဂရဆိုဘုရားရှိပါဘူးဘုရားပြီးတော့ဘုရားပြတ်ချီတော်တူပြီအိတ်ကပြောတာလေနော်ရှင်သာဂရရှင်သာဂရဘုရားလက်ထက်ကလည်းဘုရားရှိစီဘောဘုရားရာရှိခဲ့တယ်ဟုတ်လားဘုရားကလည်းကြုံခဲ့တာလေမစားလို့ဒီကိမောင်အဲ့တော့စဉ်းစားတာတာတာတော်လေးဒီတန်ခါတော်များဝင်လာကြတယ်တာတာပြီးဖို့ဝင်လာတာနော်သာသနာကသူတို့ကိုပြုစုဖို့ဝင်လာကြတာလားသိကြတော့ပြုစုတာသာသနာတိုးတက်အောင်လုပ်ဖို့လားဒါမှမဟုတ်သာသနာကိုပြီးပြီးသူ့ဘဝကောင်းသားရေးဖို့လားဒီလိုလေးစဉ်းစားကြရပြင်လာနော်အဲ့လိုမျိုးပုံပုံရှိပါတယ်တကယ်တရားတရားနဲ့ခိတ္တခဏဝုစီဖြစ်ပြီးပေါ့ဗျာတရားတရားနဲ့ငါတို့ဘောကီစူပါဥစ္စာတွေနဲ့ဖြတ်ဖို့ဘုရားရှင်ရဲ့သာဝနာတော်မှာခိတ္တတနာဒီလိုပဲဆိုလို့စိတ်ထားလေးနဲ့ဝင်လာလို့ဆိုရင်တန်ဆိုးပါတော့เนาะဒါကဘယ်လိုကာတနာဆိုတာဟောအရင်ဟိုဘုရားကဟောပါတာတော့သာသနာဆိုတာဘာလဲသာသနာဆိုတာဒါရဲဒုက္ခတာနာရဲဒုက္ခနာမစက်ကပလာဘောတာယစီမောဥစ္စာအတာယကာတနာကိုပြီးပြီးတော့လုပ်တယ်စားတာသာသနာအလုပ်ပုံပါဘူးနော်အဲ့တော့သာသနာဆိုတာဘုရားဘုရားရှင်ရဲ့အစိုးမဩဝါဒကိုလိုက်တာသာသနာကိုဟောပါတယ်ဒီတော့ယဟန်တန်ဃာတော်များသင်္ကန်းဝိထားမှာသာသနာရှိတာလားလို့ဆိုတဲ့ဒီကိုပြနေတယ်သင်္ကန်းမဝိတိဖြစ်စေယဟန်မဝိတိဖြစ်စေဟောကတော့ဘုရားရှင်သာပြောတယ်တပ္ပပါပဒအခရဏတပ္ပပါပဒအာကရဏဆိုတဲ့စကားလုံးကလာပါတော့တပ္ပအာကုကလတာအာကရဏနော်တပ္ပအာကုကလအာကာတာနာကာတာအာကုလို့ကိုမြမကောင်းတာမှန်တယ်မလုပ်ပါနဲ့လို့ဆိုပါလိုက်တာနော်ဘာနဲ့မကောင်းတာမလုပ်နဲ့လဲမျက်စိနဲ့ဟာမျက်စိနဲ့မကောင်းတာမလုပ်နဲ့မျက်စိနဲ့မကောင်းတာဆိုလို့ရတာပါခင်ဗျာဒီနေ့ကတော့ခိုးရိုင်းတော့မလုပ်နိုင်ဘူးเนาะငါတို့ဒီနားလည်းတော့ပါပါเนาะဟုတ်လားနားလည်းပဲဒီခိုးရိုင်းတော့မလုပ်နိုင်ဒါပဲလို့ယောဂကိုဦးဆက်ပြီးတော့လုပ်နိုင်တဲ့တတ်တယ်လို့ရှိတယ်เนาะမျက်စိရเนาะဟုတ်လားအဲ့ဒါကြောင့်ဘုရားပြောတယ်မျက်စိမိလာပါလေတကယ်မျက်စိကောင်းလာတော့ဘူးเนาะအစင်းမိလာပါလေအစင်းပဲမိလာပါလေဒါပဲလို့ဘာကြောင့်လို့သူများမြင်ကောင်းအောင်ပုံပုံပြပြရစီတာသူများစိတ်ထဲမှာခုကြည့်ခဲ့တာတင့်တယ်သွားအောင်ချစ်တယ်သွားအောင်ညှို့သွားအောင်ဆိုရွေးစင်းနေတယ်ပြင်းစင်ပြီးထားတဲ့ခန္ဓာကိုယ်ဆိုရင်မနစ်နေဘူးလားမြားတဲ့ဒီဘက်လည်းအစင်းနေမျိုးသဘောကျသွားတယ်ဆိုရင်ဆက်ကုလည်းပြီးတော့လေဘုရားလည်းပြီးတော့ဒါပြောတာပေါ့ဆက်ကုကိုရင်းလည်းပြီးတော့ဆိုလိုတာအဲ့ဒီဟာကိုမိမလာတိုင်းသိနေတာတပပပတာနော်အာကရဏနားမရတဲ့ဒီလိုပဲပေါ့ရှားတဲ့ဒီလိုပဲပေါ့အဲ့တော့အာယုံ၅ပါးနဲ့ဓာရငါးတိုက်ခဲ့တာပြုစုကတိုက်ခဲ့တာနော်ဆင်းညာလေးနဲ့ဝင်ပြီးတော့မကောင်းသောအကုသိုလ်ဖြစ်မဲ့မြင်ဝင်ပြီးမကောင်းသောအကုသိုလ်ဖြစ်မဲ့အတန်ပြုမကောင်းသောအကုသိုလ်ကိုဆွဲသွားတယ်ရတာကိုရတာတော့ဒီလိုနဲ့စတိနာတော့ရတာရွေးတာเนาะဘာလို့လဲဆိုတော့အရင်ကတော့လူငယ်ဆိုတာကတော့အစာရင်ကအစာကြီးချက်လွယ်နေတဲ့တွဲစားတော့ဘုဒ္ဓရတဲ့ခါဘာမှမရွေးဘူးပြန်เนาะအင်းကောင်းပြီဖြစ်စီမကောင်းဘူးဖြစ်စီဘလို့ဘလို့စားချရတာလဲအာရပါတရှိရှိဖြစ်စီစီเนาะဟာလုံးလုံးလေးရှာကဆွဲသွားတာ
ရှားကဆွဲသွားတာနော်ကောင်းပြီဖြစ်တယ်မကောင်းဘူးဖြစ်တယ်နောက်အသေးကြီးလာတဲ့အခါကျရှားကမြင်းလာဟာရှားကမြင်းလာတယ်အစာရပါဘူးလေအစာရတယ်အာရောအာရောတော့ဘယ်လိုချင်းလဲချင်းလဲရှားလည်းပဲနည်းနည်းအလုပ်လုပ်ရပါများတော့တူတူကြီးများလာရွေးချင်လာနော်ရွေးချင်လာတော့ကိုယ်ကပါဖြစ်တယ်ဆိုတော့အရင်ကစားအရှားကဆွဲတယ်ဟုတ်လားအစာကဆွဲတာနော်အစာဘယ်လိုကောင်းနေဆိုတဲ့ဟာကိုညတာကိုတွေးနေတာကိုပြောရနော်ဒါတော့အသက်ကြီးလာရင်တွေ့မှာလား65နှစ်ကနေ90ကျော်လာဆိုရင်အစာရွေးချင်လာဘူးတခါတရံကျတော့စားရမှာပြင်းလာမစားချင်ဘူးနော်မစားရင်မစားလို့နေရရမရတာပဲအဲ့ဒါလို့နေလဲလို့ရှိရင်ဘာဖြစ်လာလဲဟိုမှာအားရင်ရုပ်လာအာရုံလာပြီတော့မူဓာရီမောရီဓာတ်ရီဖြစ်လာဒီတော့ဘာဖြစ်လဲဆိုကိုရှာကမတောင်းနေတယ်ဇွတ်ထက်ရတယ်တို့ရောနော်နောက်တူသူအစာလေးတို့ထည့်နေတာဒါဘာလို့လဲနောက်တူအာယုသင်္ခါရထုတ်တယ်ပေါ့နော်ဟုတ်လားနောက်မှမေးသွားအာယုသင်္ခါရလုပ်ဟုတ်လားအစာမစားခြင်းပဲလို့စားလိုက်ရတယ်ဘာလို့လဲအာယုသင်္ခါရလုပ်တာနော်ဘုရားပြိမိပါဆန္ဒနိမသုံးလာချူပြီးဈေးနာတယ်တေနာမာဒနာအစ္စေနာပြိမိပါဟိတပိဝေဒာလီမဝါဆုပိတတိကျောနော်ဟိုဘီလူဝါရောဘာလို့စတဲ့အမကြီးထောက်ခံပြီးဘုရားဈေးနာလိုက်တယ်သုံးလာကျော်လို့သုံးလာပြည့်လို့ရှိတယ်ငါပြိမိပါဆန္ဒပဲအဲ့ဒီဆက်လို့ဘုရားအာယုတေကအထုတ်ပြီးလို့ခေါ်တာနော်မစားခြင်းမစားစားခြင်းနဲ့မှာစားလိုက်အာပါရှိမှာစားရတာတောင်းမှာပဲစားလိုက်စားတယ်အမျိုးပေါ့နော်အစာကိုတပင်းကလာအသက်ရှည်ကြောင်းကိုချမ်းသာရေးအတွက်ဘုရားစံကိုစားတယ်ပေါ့ဒါပေါ်လာနော်ကဲဒီလိုလိုသူ့ကိုရှာကြတော့ပါလေပါပတ္တကရဏနော်ဟိကောင်းကိုနာမည်လေးနဲ့တတ်ထားလာပြီးကြပါကြားကြတယ်နော်ဒီလိုတဲ့ပြီးပြည့်တယ်ဝေဒိုရှိပြီးပြည့်တယ်ဝေဒိုရှိပြီးပြည့်တယ်ဝဒါကြတဲ့ဒီမှာဝဒါပြနော်စားကြတယ်ဝဒါလေးမပါဘူးမကောင်းဘူးဒါပေမဲ့လို့ခန္ဓာကိုယ်ကမတည်ဘူးရှားပါလေတောင်းအဲ့ဒီတောင်းတာလေပါတယ်ပပတကရဏနော်မကောင်းတာဘူးလို့ရှားအဲ့ဒါကိုရှောင်လိုက်ပါဉာဏ်ကနားခံတယ်အဲ့ဒါကရှားတဲ့ပတ်သက်ဒီလိုတာရဏတည်သွားတယ်ရလောကမပေါင်းတာတော့လေရလောကဖတ်တဲ့ဒီလိုသာနာဒီမှာဒါကမဟုတ်ရင်ဒေါသဖြစ်စရာလည်းဒါပေါ့ဘူးเนาะရာဂဖြစ်စရာလည်းဒါပေါ့မောဟဖြစ်စရာလည်းဒါပေါ့ဆိုတာဒီနားထောင်ပြီးပြီတဲ့အောင်လက်ခံเนาะလက်ခံပြီးပြီတဲ့အောင်စမြုပ်မပြောင်းစသည်အားဖြင့်ဒီနဲ့ဒါမျက်စိတော့ဘုရင်ကတာတိုင်းလောတာเนาะအဲ့တော့ခဏလေးဒီကူသာနာပြုပြအဆုံးပါတယ်ဘယ်ကတည်းကထင်ရမှာလဲအာယုံကားပေါ်တယ်ဘာအဟောဘာသာအောက်ကစံသင်တာမလို့ပြောတယ်ညာတာတီးတယ်တပ်ပပတပတာခါခါနော်ကုသလာတပတာမရာကောလုံတင်လုံထိုက်တဲ့မြို့မှာစင်ရတော့ညရာလို့ပြောတာကာလိတာဓမ္မတော်နားပါလေသင်တဲ့ရပတ်တဲ့ကတရားနာတယ်ကာလိတာဓမ္မကပြစားပါလေလို့သင်တဲ့အချိန်လေးရတရားဆုံးရရတယ်နော်အဲ့ဒါလို့ဒီတရားနာတယ်တရားဆွေးနွေးတယ်ဆိုတာမိမိတို့အတွက်မိမိတို့အတိတ်ညာတိုးတက်ဖို့အတွက်ဘယ်လိုလုပ်လာပါလဲ။အဲ့ဒီအတိတ်ညာကဘာလို့တိုးတက်ရတာလဲ။ဘယ်လိုအတိတ်ညာလဲ။အဲ့လိုဖြောင်းပြီးတဲ့အတိတ်ညာနော်။ဟိုလေမိစ္ဆာနာမအတိတ်ညာ။တနည်းအားဖြင့် perfect ဖြစ်တယ်နော်။ဟို right you အမရတိနော်။ရာဂီဒါကရတုဒါဝိညာဏဒီတဲ့ဒီပုံစင်ပြောင်းပြောင်းလို့ပြောပြမယ်ပါဖက်ဂျီပါဖက်ဗီရှင်းနော်ရိုက်ဗီရှင်းလို့ဆိုနေတော့ရိုက်ဂျီလို့ပဲပို့ပြီးတော့ဆင်နေတော့ပါဖက်ဗီရှင်းပါဖက်ဂျီအဲ့လိုလေးပါလာပြတယ်နော်အဲ့ဒါပါဖက်ပြည့်စုံတော့နော်ဘာတွေပြည့်စုံလာမှာလဲမြေတရားတွေပြည့်စုံတာမြေတရားတွေဆိုတာပါလေမှန်ကန်တဲ့မြေတရားတွေပြည့်စုံတာဘယ်မှာမြင်ရမှာလဲ
ာနေကြည့်လို့ယုံကြည်ရတဲ့တတိယဝိကမနာဝတ္တရာဒါကိုပြန်ပြီးကိုကြည့်အမြင်ပါလားဘယ်လိုများလဲမြားနဲ့မြင်ပွဲပွဲကြတယ်နော်အနိစ္စယောရူပံအနိစ္စယောရူပံအမြဲတည်းရဲ့ယောရူပံတည်းဒုက္ခယောရူပံဒုက္ခံရူပံတည်းရာရရတော့ထည့်ရတယ်ဒီမှာလို့စိတ်ထားရဒုက္ခဆိုတာကတတိယကိုပြောရတော့ဒလုံးတဘာဝကစားတယ်နော်ဒါပေမဲ့လို့တိခန္ဓာရဲ့အကြောင်းဒုက္ခနော်ဒီခန္ဓာကိုယ်ကြီးဟာတိခန္ဓာဖြစ်တယ်ရတယ်ခန္ဓာကိုယ်ကြီးဟာနော်ဘာဖြစ်လို့လဲတော့သူကအချိန်ကာလအားလျော်ဆိုတာတဖြည်းဖြည်းတော့ဘယ်ဘယ်ဘာဖြစ်လာလဲရုပ်တိတိရူပံတယ်နော်ပေါက်ပြန်တတ်တယ်ပြောင်းလဲတတ်တယ်ပြည့်စည်တတ်တယ်ဒါကြောင့်ခုရုပ်ဘူးပေါက်ပြန်ပြည့်စည်ပြောင်းလဲတတ်တယ်ရုပ်ဘူးကမတိမဲ့ငါရုပ်ဘူးဆိုရင်ငါဆိုတဲ့နယ်လေးကိုဒီလိုကြီးကောက်ထည့်တာကောက်ထည့်တာကတော့ကိုယ်ပိုင်တဲ့ပြည့်စည်ကိုကိုယ်မချိဘူးလားမေးချစ်ကဲနော်ကိုယ်ပိုင်တဲ့ပြည့်စည်ကိုယ်မချိဘူးလားမေးချိတယ်ကိုယ်ပိုင်တဲ့ပြည့်စည်ကိုယ်မဆွဲဘူးလားမေးဆွဲချစ်တဲ့ချစ်ပြန်ချိလဲချိပြန်ဆွဲလဲဆွဲဒီလိုဘုံလေးဒီလိုကာလကိုဒီလိုယုံကြည်ဘူးကဲကိုချစ်ပြီးကိုကြိုက်ပြီးကိုစွာပြီဆိုတဲ့ကိစ္စမမြဲတာကိုကြိုက်ပါလားမမြဲတာကိုညင်းပြီနော်ဖောက်ပြန်တာကိုညင်းပြီပြောင်းလဲတာကိုညင်းပြီညင်းတာတွေကဒါကတော့ဒုက္ခဖြစ်တာပါနော်ကြိုက်တာတွေကလက်မှုတွေညင်းတာတွေကဒုက္ခအဲ့ဒီပါသစ္စာနဲ့ပါဝနာမျိုးတွေဆက်နေပါနော်ဒါလည်းကျွန်တော်တို့အဲ့ဒီပါဝနာအာကရဏတွေလည်းမလုပ်ပြီးပါအဲ့လိုလေအိစရမြင်လာတဲ့အခါကျခန္ဓာကိုယ်ကြီးကိုဒုက္ခကြီးကိုလည်းမြင်နေရမှုကြီးနေရမှုတော့အာဒုက္ခဒုက္ခကြီးနေရတာကြီးနေရလို့အာခန္ဓာလေးရပြောရပါတော့သူကြီးကြီးတော့ตายရနေစီရတယ်နော်အဲ့တော့ခန္ဓာကိုယ်ကရှုံးချနေရတယ်ပုံကူตายရလားตายရနေရတယ်ပုံကူဘာလဲ nutrition ခေါ်ပါတယ်နော်ตายရနေရရှုံးချနေရလို့ဂျာကကိုယ်ကတဘာဝတိုင်းခန္ဓာကိုယ်ကြီးကိုမြင်တော့ကိုယ်ကအိစရာဖြစ်ပြီပေါ့စိတ်ကဘာဖြစ်လို့လဲသိစေရကြတော့နော်အဲ့ဒါအိစရာတိုင်းစာပြီဟုတ်လားအဲ့လိုဟာလေးကိုဒီကနေ့ဆိုပြီးလောကနေနိုင်ရင်ဥဒ္ဒရဥပကာမရာကိုလည်းကျေတူသွားတော့နော်အဲ့တော့အပုဒ္ဒုဆိုတဲ့ပါပကိုဘာရာဘာဝကတိဒိဋ္ဌိရှားတော့မှာကုသလသုဘတာမရာဆိုတဲ့ကောင်းမြတ်တဲ့ပြုလို့ပါတယ်ညဘယ်ကတော့ပါလဲမဟုတ်ဘူးခန္ဓာကိုယ်ကိုဆင်းရဲဒုက္ခကိုကျူးလာတော့ပါတော့ပါเนาะပြီးတော့ပြုလို့အခုကိုပြည့်စုံသွားတာဘာလို့ပြောလဲသာသနာတရားဓမ္မတွေအဲ့ဒီသုံးပါပြည့်စုံသွားတယ်တရားဓမ္မတွေသာသနာကြီးပါတယ်เนาะယဟန်သာရီမှာပြည့်စုံသွားတယ်ယဟန်သာရီသာသနာသင်္ခါမွေသာဝေကိုမပြည့်စုံရင်သာသနာမတည်ပြီပါဘူးပစောဝတ်နဲ့မပြည့်စုံတဲ့သာသနာမတည်ပါဘူးเนาะအဲကြောင့်ဘုရားတရားရှင်ကလူသားတွေဘဝဖွေနေတယ်ဟလာယဉ်ကျေးပင်ဖို့ဒေမာစွာနေတတ်တဲ့မိသားစုကိုဘုရားကြီးပြောနေကြเนาะသာဓာရပြမစရိယပါတယ်လေဘုရားတောင်းတဲ့တဘဝနေတော်လည်းပဲမြင့်မြတ်သောပုဂ္ဂိုလ်များလို့ဘုရားချီးကျူးတယ်နော်အင်္ဂလိပ်လို secret family ရနော်ဟုတ်လားအလုံးမြင့်မြတ်တဲ့မိသားစုကိုဘုရားချီးကျူးပါတယ်ဒါကြောင့်ဟိုဟာကိုဟုတ်လားလုံကြီးဝိထားတယ်အိကြီးဝိထားတယ်တာအောင်ဘုရားကြောင့်ငယ်ဆိုတာဝရဏပတ်တယ်ဘာမှစိတ်ကားနေစရာမရှိပါဘူးနော်ဘိုးအိမ်ကောင်နဲ့နေနေနေဘိုးရဲ့ပစ္စည်းနာအကောင်ရှာမှုစတဲ့ကြရမြင်းမြောင်အောင်ထိမ့်သိမ့်ဆောက်ဆောက်သွားနိုင်တယ်။တာဝရတော့ကွာနိုင်တယ်ဆိုရင်ဟိုဟာဘုံဘုံမြင့်တဲ့ပုံကိုပြလာပါမယ်နော်။ဟိုမြင့်ရတာကပို့ပြီးသားသူရှိနေပဲပို့ပြီးပြီးတော့ဒုတိယမြင့်မှမြင့်မလာရနော်။အဲ့လိုမြင့်မလာတဲ့မိသားစုရှိတဲ့တက္ကဘာလုံးဖြစ်သွားမှာဆိုရင်ကဘာနေနေရေးဆိုတာခြေောက်လိုက်ကန်ထုတ်လို့ပဲထွက်မပြေးပါဘူး။မရှိသေးရင်တော့ဘဝနဲ့ပြည့်နေပါတော့เนาะအဲ့တော့တဘောတော်ငင်းရရကပြီတော့တအိမ်ကောင်ငင်းရတအိမ်ကောင်ငင်းရရကပြီတော့တပြုတ်တရွာ
တရားဒီမှာတခရိုင်တတိုင်းတတိုင်းဒီကဒီမှာကမ္ဘာကြီးတခုလို့နေရပါစေဆိုတဲ့စိတ်ထားမျိုးလေးနဲ့ပို့ပုံကစပြီး၆ပြည့်ကျေတော့တာကြပါစေ။